မိဘတွေလိုချင်နေတဲ့အရာတစ်ခုကိုထပ်မံဖြည့်ဆည်းပေးပြီးတော့ကျေးဇူးဆက်လိုက်တဲ့နေဆန်ဆယ်လီနေဆန်ဟာဆိုရင်ဖြင့်အောက်ခြေဘွားကနေတဆင့်တက်လာခဲ့ပေမဲ့အခုအောင်မြင်နေတဲ့အချိန်မှာတော့မိဘတွေလိုချင်တဲ့အရာမှန်သမျှကိုတစ်ခုပြီးတစ်ခုဖြည့်ဆည်းပေးကာကျေးဇူးဆက်နေခဲ့တဲ့သူလည်းဖြစ်ပါရဲ့ရှင်နေဆန်က LGBT တယောက်ဖြစ်ပေမဲ့သူ့အနေနဲ့ဂုံမငယ်ပဲအလုပ်ကိုစူးစမ်းလုပ်ကင်နေတဲ့သူပဲဖြစ်ပါတယ်။မအောင်မြင်ခင်အချိန်တုန်းကလူအများရဲ့ပြောဆိုဝေဖန်မှုအပြင်ဆဲဆိုမှုတွေကိုပါခံခဲ့ရတဲ့နေဆန်ကစိတ်တက်မကြပဲအောင်မြင်စူးစမ်းခဲ့တဲ့အတွက်ကြောင့်အခုဆိုရင်တော့အားလုံးကအထင်ကြီးလေးစားအားကျရတဲ့ဆယ်လီတယောက်ဖြစ်ရက်တည်နိုင်ခဲ့ပြီးဖြစ်ပါတယ်။နေဆန်က LGBT တယောက်ဖြစ်ပေမဲ့မြန်မာဝတ်စုံနဲ့ဆိုရင်မိန်းကလေးတွေအရှုံးပေးရလောက်အောင်အလှတရားကိုပိုင်ဆိုင်ထားတဲ့အပြင်စကားပြောလိုက်ရင်မွန်တန်ဝဲဝဲလေးကပရိသတ်တွေရဲ့အချက်ကိုပိုရစေခဲ့တာပါ။အထူးသဖြင့်မွန်ပြည်နယ်ကပရိသတ်တွေအများပြားကနေဆန်ကိုအားပေးကြတာပဲဖြစ်ပါတယ်ရှင်။နေဆန်ကငငယ်တုန်းကမပြေလည်တဲ့ဘဝကနေနေခဲ့ရပေမဲ့သူ့အနေနဲ့အလုပ်တွေအောင်မြင်လာတဲ့အချိန်မှာတော့မိဘတွေလိုချင်တဲ့အရာမှန်သမျှကိုဖြည့်ဆည်းပေးနေတာလည်းဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်တွေတုန်းကလည်းနေဆန်ကမိဘတွေအတွက်အိမ်အကြီးကြီးစောက်ပေးခဲ့တဲ့အပြင်အသုံးဆောင်ပစ္စည်းတွေကိုလည်းတင်းရနဲ့ချီတန်နဲ့ပစ္စည်းတွေကိုဖြည့်ဆည်းပေးကမိဘတွေကိုစိတ်ချမ်းသာအောင်ထားခဲ့တဲ့သူပါ။မနစ်တုန်းကဆိုရင်လည်းနေဆန်ကမိဘတွေရဲ့စိတ်ကူးအိမ်မက်တစ်ခုကိုဖြည့်ဆည်းခဲ့ပါသေးတယ်။နေဆန်ရဲ့မိဘတွေကတချိန်ကြာရင်ရွာအဝင်ကခြံကိုဝယ်နိုင်ကောင်းမယ်လို့နေဆန်ငငယ်လေးကလေးကပြောခဲ့ဖူးတာပါအဲ့ဒါကိုမှတ်သားထားတဲ့နေဆန်ကအောင်မြင်လာတဲ့အချိန်မှာတော့မိဘတွေလိုချင်နေတဲ့ခြံကိုဝယ်ပြီးကဖြည့်ဆည်းပေးခဲ့တာပဲဖြစ်ပါရဲ့ရှင်မိဘတွေကိုလှုပ်ကြွေးနေတဲ့နေဆန်ကတနေ့ထက်တနေ့ဖို့မအောင်မြင်လာပြီးတော့အလုပ်တွေလည်းနားရမရှိအောင်လုပ်ကင်နေရသူလည်းဖြစ်ပါသေးတယ်လုပ်ငန်းရှင်တွေကလည်းမြန်မာနိုင်ငံသားမကထိုင်းနိုင်ငံကပါလာရောက်ကမ်းလှမ်းကြပြီးတော့နေဆန်းကလည်းမြန်မာနဲ့ထိုင်းကိုအလုပ်ကိစ္စနဲ့အမြဲတမ်းမနာရန်သွားလာနေရတာပဲဖြစ်ပါရဲ့ရှင်။အခုလိုမအားမလဲတဲ့ဂျာကနေနေဆန်းကပရိသတ်တွေကိုပျော်စရာရသပေးနိုင်မဲ့မာဆန်ဒေးလီဆိုတဲ့ Facebook page ကိုဖန်တီးကပရိသတ်တွေအတွက်ဗီဒီယိုလေးတွေကိုတင်ဆက်ကဖြောဖြေမှုပေးနေခဲ့ပါရဲ့ရှင်။နေဆန်းကတော့သူရရှိလာတဲ့ငွေကြေးတွေအားလုံးကိုမိဘတွေလိုတိုင်းဖြည့်ဆည်းပေးဖို့ပဲတွေးနေတဲ့သူဖြစ်ပါတယ်။လွန်ခဲ့တဲ့ရက်တုန်းကဆိုရင်လည်းနေဆန်းကမိဘတွေလိုချင်တဲ့အရာတစ်ခုကိုဖန်တီးပေးခဲ့ပါတယ်။အဲ့ဒါကတော့ rubber ချက်လေးထဲမှာတန်းရင်လေးနဲ့တလုံးကိုဖန်တီးပေးခဲ့တာပါ။နေဆန်းကအဖေနဲ့အမေကအနည်းလေဘက်တွေဆိုရင်ချမ်းမအေးစစေးနေခြင်းနဲ့အပင်တွေစိုက်ပြီးတော့အေးချက်နဲ့ရွှေကင်းတွေကိုကြည့်ချင်တယ်လို့ဆန်းကမိဘတွေရဲ့ဆန္ဒအတိုင်းလုပ်ပေးခဲ့တာပါမိဘစိတ်ချမ်းသာမယ်ဆိုရင်ဘာမစလုပ်ပေးဖို့အစ်စ်သည်မှာပဲလို့ပြောခဲ့ပါသေးတယ်ရှင်ဒီအိမ်ကတခါတလေဆက်လဲဗီဒီယိုရိုက်ဖို့လိုအပ်ရင်သုံးလို့ရတာပေါ့ဆိုပြီးလို့လည်းထပ်ပြောခဲ့ပါသေးတယ်ပရိသတ်များရှင်နေဆန်းကတော့အောင်မြင်လာတဲ့အချိန်မှာတော့မိဘရရဲ့လိုအပ်တာမင်းသမီးကိုဖြည့်ဆည်းပေးပြီးစိတ်ချမ်းသာအောင်ထားနေတဲ့သူလည်းဖြစ်ပါတယ်နေဆန်းကုလိုအောင်မြင်နေတာကမိဘတွေအပေါ်မှာတိတက်ပြီးမိဘဂျေဇူးကိုမမေ့လို့ဆိုတာကညင်းလို့မရပါဘူးနော်ပရိသတ်တို့ကရောနေဆန်းရဲ့မိဘတွေအပေါ်မှာထားတဲ့အစိတ်ထားလေးကိုဘလို့မြင်ကြသလဲဆိုတာကိုနေဆန်းကိုရောဆက်လက်အားပေးကြအောင်မလားဆိုတာကို comment မှာပြောပြခဲ့ကြပါအောင်ရှင်